မင်္ဂလာပါကလေးတို့ရေ grade 7သင်္ချာ3ညမနော် d5 ကနေဂျိုးဆိုပါတယ်ဒါဆိုရင်ထမသာဆုံးကျမတို့ဟိုဗီဒီယို d4 မှာတော့ကြာတော့၄ဂျင်ငယ်14ရဲတင်းနေနေပဲပြပြကျန်တာအင်္ဂလိပ်တော့ခိုင်းထားတယ်နော်အဲဆိုအခုကနံပါတ်3ကနေစမယ်နံပါတ်3လေးငါဒီနေ့ဒီဗီဒီယိုမှာရှင်းမယ်အဲဆိုသုံးပါကြာအောက်ပါပုံများတွင်ねကိန်းပြည့်များပေါင်းခြင်းကိုဖော်ပြထားသည့်ပုံတွင်ကွက်လပ်များကိုဖြည့်ပါဆိုတော့ဒီထဲတွင်ဖြည့်ပြလိုက်မယ်ဒါဆိုတူတူလိုက်ကြကြအောင်ထမသာဆုံးကိန်းပြည့်3ည1အဲဆိုမြှားကောင်အညာပဲထားရဲဆိုတော့သူ့ရဲ့ demo ဒီအပေါင်းညโอเคနောက်တစ်ခု နောက်ထပ်သွားထတာ1 2 3ညို့3ယူနဲ့အပောင်းပက်လှဲထားရဲဆိုတော့3အဲတော့2နဲ့3နဲ့ဂိမ်းပောင်းမှာဖြစ်တဲ့အတွက်ဒီမှာက2ထဲမယ်2နဲ့3နဲ့ပေါင်းလိုက်တော့5နောက်ဆုံးဖြည်ပြီ1 2 3 4 5ညာထထတာမရှိတော့အစားဆုံးယူထိုက်တဲ့အတွက်သူ5ရမယ်နော်ခါဝင်းမှတ်ထမတော့ညာ3ညာ1 2 3အနောက်ဘက်ကိုလှဲထားရဲအတွက်0 3 ဖေဘဂူလဲထားတဲ့အနောက်တော့ဒီမှာ baby ဒါဆိုရင်နောက်ဆုံးမြှားထက်နေတော့ဖဲလိုက်တယ်ဖဲတော့နောက်ဆုံးဂျန်နေဟာက2အပေါင်းကကြီးတယ်ဆိုတော့ကျမတို့ထည့်မယ်ဒီမှာဒီ -3 -3 နဲ့5နဲ့ဆိုတော့2လက္ခဏာမတွေ့ရင်နှုတ်ကြီးရဲ့လက္ခဏာကြီးအဲဆို၅ရက်နေ့3နှုတ်2အပေါင်းကကြီးတော့ပေါင်းတယ် tange ဒီမှာပြီးတာက3 10 3အနောက်ဘက်ကိုသွားတော့ -3 အမြားကောင်းနောက်ဝက်နေတာနဲ့နောက်ထပ်ကလည်းဆက်သွားတယ်၅ဆိုပြီးလာကောက်မြင်ပါနဲ့ unit ကိုကြည့်ပါ2 1နှစ် unit ထဲသွားတယ်အဲဒါကြောင့်မလို့2မြားကောင်းကဘယ်ဘက်လှည့်ထားတော့အနှုတ်အဲဆို -2 အပေါ်ကကျတော့မြားထက်တာမှကြည့်တော့အသာအောင်ဆိုတော့ပေါင်းရမယ်5မြားကောင်းကဘယ်ဘက်လှည့်ထားဆိုတော့အနှုတ်5အဲဒါကြောင့်ဒီမှာ -3 ရဲ့ -2 ရဲ့နောက်ဆုံးဖြေက -5 လက္ခဏာ2ရင်ပေါင်း2ရဲ့လက္ခဏာရေးဟုတ်မနော် နောက်ထပ်တစ်ခုခါကြီးဒါဆိုရင်ပထမဆုံးဂိမင်းကွာကိုကောလုံးပြရအောင်မြန်3 1 3 4အပေါင်း4ပေါ့မြားကောင်းမြားဘက်လှဲတယ်ဒါဆိုရင်နောက်ထပ်ကမြားကောင်းဘယ်ဘက်လှဲထားဆိုတော့ तू อ่ะအနှုတ်ဖြစ်မယ်ဘယ်နဲ့ယူနေသွားတာလဲ3 2နှစ်ယူနေသွားတယ်မြားကဘယ်ဘက်လှဲထားတဲ့အတွက်အနှုတ်1ဖြစ်မယ်ဒါဆိုရင်နောက်ဆုံးအဖြေထပ်နေတဲ့မြင်းကမຢູ່ဆိုတော့အဖြေဒီ4နဲ့2နဲ့4ရကြီးတယ်အဲကြောင့်လို့အပေါင်းကကြီးတော့အပေါင်းမြင်း၄ယူတယ်အဲမနော်အဲဆိုနောက်ဆုံးအဖြေကြည့်မယ်ဘာနဲ့လဲ ပထမအမြင်က4ဒုတိယအမြင်က -2 ဒါဆိုရင်တို့ရတဲ့နှုတ်ဖို့က2ရမယ်။နော်နံပါတ်5နောက်တစ်ခါတော့၃ညာနေစရဲဒီမှာခဏမပါဘူးဆိုတော့ဒီမှာယူလိုက်အောင်မင်း10 3 4 5အဲ့ဆိုရင်ပထမဆုံးမြင်5 5ဒုတိယအမြင်အနောက်ဘက်ကိုလှည့်ထားတယ်ဒီမှာဒါကြီးက -2 မို့လို့ -2 လို့ယူလို့မရဘူးယူနေရည်မယ်10 3 4 5 6 8အဲ့ဆိုတော့ဒီ artifactId -7 အဲ့ဒါညာ -7 နောက်ဆုံးအဖြေထည့်နေရမྱི་ဦးဆိုတော့ ခေါနေရနေ5 9 2ជីတဲ့လက္ခဏာဆိုတော့နှုတ်ကជីနေရအောင်မြားကောင်ပဲပဲလဲ့ထားတယ်အဲကြောင့် -2 လက္ခဏာမတွေ့ရင်နှုတ်ជីရဲ့လက္ခဏာရေးနံမစာလုံးတုံညာနေပြီးတော့မှ အနောက် nga အဲဆိုရင်1 2 3 4 5အဲဆိုရင်ဒီမှာအနှုံ nga လို့ပါတယ်အဲဆိုတော့သူ့ရဲ့တံပုတ်ဒီအနှုံ nga ဒီမှာကြည့်မယ်ရှင်မတို့အမြာပုံမှန်လိုဆိုရင်မြားကောင်းဆုံးတဲ့နေရာဆားတယ်เนาะအခုသူ့ပြေးထတာအတွင်းထဲဝင်နေဆိုရင်ဒါကိုဒီမှာတယုန်နှစ်လို့လာမྱི་နေတေချာလေးကြည့်ပေးမယ်เนาะအဲဆိုတော့တ2နှစ်တယုန်နှစ်နှစ်ယုန်နှစ်ပုံမှန်မြားကောင်းကဘယ်ဘက်နေထားတဲ့အတွင်းအနှုံနှစ်ယုန်နှစ်လို့ရှင်မတို့ကယူရမယ်အဲကြောင့်အနှုံနှစ်ယုန်နှစ် ရမယ်နော်အဲဆိုရင်နောက်ဆုံးအဖြေကကျတော့ဒီမှာတို့ဒီဘက်ကနေလာပေးတာအမှန်အဆာဆုံးပေါ့လက္ခဏာ2တွင်းလက္ခဏာ2ဘောင်းတွဲလက္ခဏာ2ဆောင်း၅ရက်နေနေပါတော့ခွန်အနှုတ်2နေတော့အနှုတ်ခွန် -7 ဒီမှာကျွန်တော်ကလာကြည့်ရင် -5 វិញဒီမှာ -6 ရမှာဒါပေမဲ့တို့က0နေဒီမှာ1ခုပါသေးအဲကြောင့် -6 တနည်းအားဖြင့်ယူနစ်ပေါ့ယူနစ်နေနေဆိုရင်4ခုရှိရင်အဲကြောင့်တို့ရမယ်နော် -7 ရမယ်မြန်ကောင်းတွေကဘယ်ဘက်ဒီလှည့်တဲ့ဘက်အနှုတ်လေးကြီးပဲအဲကြောင့် -5 + -2 = -7 ရမယ်နော်အဲဆိုရင်နံပါတ်လေးတွားရအောင် အဘကွက်လက်များကိုဖြည့်ပါလို့ပြောတယ်။ဒါဆိုရင်ဒီမှာတို့ဖလေရ်တော့ဓာတ်တို့ပြီးထားတဲ့ဟာလေးဒီတော့ဒီမှာခန်းငယ်နှလုံးလေးပါတယ်။အဲ့ဆိုရင်မကုံသတိဖလေရ်ကုံသတိ4 +- 2ဒါဆိုရင်ရှင်းတော့လဲရိမ်မယ်ဆိုရင်ညံတော့အဲ့ဒါလေးကို၄ချက်ချင်းချင်းဆောက်ဖက်ဒီကနေရေးလိုက်ပါမယ်။အဲ့ဒါကိုကူးပြီးသားအဲ့ဒါဖြည့်လိုက်မယ်။ဒါဆိုရင်အနီးနဲ့ 4 + so er -2 ဒါဆိုရင်သူ့ကိုပြန်လဲရိမ့်မယ်ဆိုရင်ဆိုတော့ -2 + 4ဆိုရတဲ့ပြဲလက္ခဏာ2လာမတူလက္ခဏာမတူရင်နှုတ်ကြီးရဲ့လက္ခဏာရေးဆိုတော့၄တည်းကနေ2နှုတ်တော့2အဲဆိုတော့အပောင်းကကြီးတော့အပောင်းနှိမ့်နေမနော်ပြီးအမြောက်ဒီမှာအမြောက်ဒီမှာ2 * -3 ဒါဆိုရင်အလျား -3 ရှေ့က2မြောက်မယ်2 * 3လိ6နှုတ်6ဒါဆိုရင်ဒီမှာသင်ရမယ့်ခင်ဗျာလေးတစ်ခုရှိရယ်အပောင်းတွက်ဆိုလို့ရှိရင်ကျွန်တော်က ลัคนาดูเองปองดูได้ลัคนาเยลัคนาดูเองปองดูได้ลัคนาเยได้เลို့ดิเฉดได้ยามมั้ยยามมั้ยเนาะลัคนาดูเองปองดูได้ลัคนาเยแล้วส่วนลัคนาไม่ดูเองย่อโอเคลัคนาไม่ดูเอง่นม่องมาปองอ้าวแล้วลัคนาไม่ดูเอง่นบ่าวเปลี่ยนให้มั้ยเลยซอจี้ได้ลัคนาเยนะดิมาตี่ได้มั้ยหานี่ได้ดิดิเฉดโอซอรี่ ဟဟင်းချိန်ပါတယ်ဆိုဟိုကြီးရဲ့လက္ခဏာယေဒါဆိုတီးရမယ့်အချက်အပောင်းမှာဆိုရင်လက္ခဏာတူရင်ပောင်းတူတဲ့လက္ခဏာယေလက္ခဏာမတူရင်နှုတ်ကြီးရဲ့လက္ခဏာယေပြီးရင်အရာအောက်တဲ့အတွက်ကြီးမယ်เนาะပြီးရင်အမြောက်အမြောက်မှာဆိုလို့ရှိရင်သူကတီးရမှာကညီမတို့ကမြောက်တာတွေဖြစ်တဲ့အတွက် လက္ခဏာတူရင်အပောင်းရပြီတော့လက္ခဏာမတူရင်အနှုပ်ရမယ်အဲ့ဒါဒီအချက်ရပြီနော်ဒီမှာသိရမယ့်ဟာကအပောင်းပါကကျွန်တော်တို့လက္ခဏာတူရင်အပောင်းတူတဲ့လက္ခဏာကြီးလက္ခဏာမတူရင်နှုပ်ကြီးတဲ့လက္ခဏာကြီးအပောင်းပါဆိုရင်အမြောက်ပါဆိုရင်လက္ခဏာတူရင်အပောင်းပဲပြန်ရမယ်လက္ခဏာမတူရင်နှုပ်ရမယ်အမဘလိုမှမျိုးလဲဆိုတော့သူတွဲရင်းနဲ့ကြီးမယ်ဒီမှာ လေနဲ့အနှောက်နဲ့လက္ခဏာမတူလက္ခဏာမတူတော့တမိုးချင်းနှုတ်ပြရဆိုတော့၄ရက်နဲ့နှုတ်တော့နှိကြီးတဲ့လက္ခဏာကြီးဆိုအပေါင်းကကြီးတော့အပေါင်းလက္ခဏာအပေါင်းဆိုမရေးလဲရတယ်လို့ပြောထားတာအဲဆိုရင်နှိဒီမှာကျတော့အမြောက်ဖြစ်တာအမြောက်အမြောက်မှာကျတော့လက္ခဏာမတူရင် समझ လားအနှောက်လို့ပြောထားတယ်အမြောက်မှာဆိုအကြောင်းမလို့လက္ခဏာမတူရင်အနှောက်ရတယ်ဆိုတော့နှိ306 -6 ဖြစ်ပါတယ်အဲဆိုရင်ဒီမှာကြည့်ရမလားတော့ဒီမှာအနှောက်တဲ့ဒီမှာအနှောက်နဲ့ဒါဆိုရင်ရှင်းအောင်ချိန်မယ်ဆိုတော့ဖလေယာ -2 နဲ့ -1 နဲ့ဖြစ်သွားပြီဒါဆိုရင်နှိတက်လီယာနှိအမြောက်မှာကျတော့လက္ခဏာတူရင် အပောင်းညလက္ခဏာ2ရင်အပောင်းဆိုတော့ကျွန်မတို့ဒီမှာအပောင်းလက္ခဏာဖြစ်သွားပြီမှားမှာမပ ărat အောင်နောက်ထပ်တစ်ပုံ -1 နဲ့ -3 ဆိုတော့ -3 * -1 လက္ခဏာ2နေရင်2 in 3° ရတော့3အမြောက်မှာဆိုရင်လက္ခဏာမဖြစ်နေရလဲ2နေလက္ခဏာ2နေမြောက်လို့ရှင့်အပောင်းထွက်တယ်အမြောက်မှာဆိုရင်အမြောက်မှာလာပေါင်းမှာလာတခြားလေးကြည့်ပေးနော်ဒါဆိုရင်နောက်ထပ်တစ်ပုံ -1 แล้วส่วนตัวไปทะเลหาดิมาดันเนี่ยด้ายใหญ่ดันอีเลยได้ -1 ดิมา -1 เลยยี้ไหลได้สมารอเหมงาเนี่ยเนี่ยนึกดอ3โอเคอาจารย์ดิมา3แท้ยี้ไหลได้3 3ดิ3ดิมาอปองดิมาอนฤกษ์ลัคนาอเหมมาส่วนยินลัคนาไม่ตูยินอนอาจารย์คุณน่ะลัคนาไม่ตูยินอนสุดแล้วอนลัคนาตัดไปอ่ะ နော်တော့အစားလုံး4 * -3 -7 ဒါဆိုနှစ်ဆင့်4တော့က4ပြောင်းရေးတယ်ဒီမှာလက္ခဏာဘာပြင်နေလဲ2နေတယ်လက္ခဏာ2ရင်ပေါင်း2ရဲ့လက္ခဏာရေးအဲဆို3နဲ့5နဲ့ပေါင်းလိုက်တော့10 2ရဲ့လက္ခဏာပြောင်းရေးတော့-အဲဆို-တန်းရရမယ်အဲ့ဒါအောင်မှာဒီက၄နဲ့လာမြှောက်တယ်အဲဆို40လေးရ40ဒီမှာလက္ခဏာမတူဘူးအမြှောက်မှာကြတော့လက္ခဏာမတူရင်အနှုတ်ထွက်တယ်အဲ့လိုရရမယ်နော်အဲဆိုဒီမှာ5ဒါဆိုရင် ငါမြောင်နဲ့အောငါမြောင်ငါငါမြောင်နဲ့ဆိုပါလေ2နေတယ်ငါးတခါငါးတခါ2နေရဘောင်ထိုးလိုက်တယ်ငါအဲဆိုရှိမပါချင်တော့ငါ7နေ5လက္ခဏာပလက်နဝါပါချင်တော့ငါးတခါထုတ်လိုက်ရင်2 5 + 2အဲဆိုစမရတလူဖြစ်သွားတယ်အဲဆိုရင်ငါနဲ့နှစ်နေပေါင်းတော့9 9နေနဲ့ငါနဲ့ပြန်ပြီးတော့ည9 9 35ညမယ်နော်အဲဆိုရင်ဒီမှာကျလက္ခဏာပေါင်းနေကျတော့အိရှားမရှိဘူးပြီးတော့ဒီမှာဆိုလည်းခုနအနည်းနဲ့တွက်မယ်ဒီမှာကျဒီမှာခွင့်ရပါမှမပေးထားဘူးမပေးထားရင်တမ်းမြှောင်မယ်ငါ9 9လီ 25 9 5 35ไอ่นะผู้บะละไขนะปานไขนะอะโซบะละหยังละ60ตะเบะยะเนาะဒီ කො လန်ဒီกาตีหาม่ากะอะปောင်းมาซึงลัคณาตุยင်ปောင်းดูเรลัคณายีลัคณาปตุยင်หนုပ်ជីเยลัคณายีอะเหมี่ยวมาซึงจ้ะรอลัคณาตุยင်อะปောင်းหยังแมลัคณาปตุยาระเหมี่ยวหยังอะหนုပ်หยังนะเนาะโอเคอะซึง next 1อะซึงเลจินแกนะรอบตะခုกะ အောက်ပါတော့ကိုဖြန့်ဝေရကုန်သတိသုံးရတဲ့ပါဖြန့်ဝေရအဲဆိုရင်ကျွန်တော်ဖြန့်ဝေရဆိုငဏးသုံးလုံးပါမယ်ဒီမှာ၄ရဲ့၃ရဲ့၂ရဲ့အမှ၄၄2ရဲ့အဲဆိုရင်ဖြန့်ဝေရလေဆိုရင်ပုံထုပ်လိုက်တဲ့ဟာမျိုးဒီမှာ၄ဒီမှာ၄2တော့၄ပုံထုပ်တယ်ညနော်အဲဆိုရင်သုံးတဲ့နှုတ်နေတဲ့ဂျံမယ်အဲဒါလေးနဲ့ဒီထွက်ကြည့်အောင်အဲဆိုရင်နောက်ထပ်ခုလေးထပ်၄ရဲ့အမြောင်သုံးအပောင်၄အမြောင်နဲ့ဒါဆိုရင်2ရဲ့ဟာပုံထုတ်လိုက်တော့၄ဆိုတော့၄ပုံထုပ်လိုက်တယ်လက္ခဏာအမြောင်ရှိမှ봐ကြတယ်သုံးချက်တယ်နောက်က봐ကြတယ် -2 ကျန်နေ။အဲ့ဆိုရင်ကျမတို့ကဒီမှာအပောင်းနဲ့တော့ပုံမှန်အပောင်းမလိုသေးပါနဲ့။အပောင်းနဲ့ဒီလိုနှုတ်တူနဲ့ဖြစ်သွားမှာ။အဲ့ဆိုရင်ညမ်းမယ်နော်။အဲ့ဆိုရင်အပောင်းနဲ့နှုံလဲဆိုရင်အနှုတ်ပြန်ဖြစ်သွားမယ်။အဲ့ဆိုအပောင်းနဲ့နှုံလဲဆိုတော့အနှုတ်ဆိုတော့၃နဲ့နေနှုတ်လိုက်တော့7။အဲ့ဆိုဒီလိုတိတ်ပဲ၄အများ7ဆိုတော့၄တက်၄လို့ဖြစ်သွားမယ်။ညမ်းမယ်နော်။အဲ့ဆိုရင်ခါဝေးနေအများနှုတ်၃အပောင်းနှဲ့မြောက်ခွန်ဘာတွူးနေလေ။ နှစ်တူနေရဲနှစ်ကိုပေါုံထောက်နှစ်ကိုပေါုံထောက်လိုက်တယ်ရှိမှာပါခြင်းလေး -3 နောက်ကပါခြင်းလေး +7 โอเคဒါဆိုရင်ခုနကတော့လို့ပဲလက္ခဏာမတူရင်နှုတ်ကြီးရဲ့လက္ခဏာ ਈ ဆို903နှုတ်တော့4အပေါင်းကကြီးတော့အပေါင်းရေးတာမလို့တော့ဒါဆိုရင်၄နဲ့၄ရှင်းနားမနော်အဲ့ဒါဆိုရင်နောက်တစ်ပုံကောင်းရယ်တရားနဲ့အမြောက်လေး113အမြောက်လေး102အတရားနဲ့ကို o လို့ထည့်လို့ရရအောင်နော်102 * 4 + 100နဲ့30 * 4အဲဆိုရင်800နဲ့600ရော600ပုံထုတ်အမြတ်ရှင်းရပါကျန်300အပေါင်းနောက်က130အဲဆိုရင်ကျမတို့ဒီနောက်ကိုရှင်းက6အမြတ်300နဲ့130နဲ့ပေါင်းလိုက်တော့450အဲ့ဒါတော့ဗာနဲ့မြတ်ဒီတော့ရမယ်နော်6နဲ့မြတ်အဲဆို60နဲ့160 60နဲ့160 860နော်အဲဆိုရင်ဂါကြီး န no so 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 I mean so ှစ်အမြောက်အနှုတ်20နဲ့နှစ်အမြောက်320ဟာ321အနှုတ်321ဒါဆိုရင်တူနေရဲ့ဟာဘောင်ထုတ်တော့နှစ်အမြတ်ရေက -22 လက္ခဏာတော့အပောင်းမဲ့နောက်ကလည်း -321 တော့ဝင်းလေးပြောင်းလိုက်မယ်2 *အနှုတ်အနှုတ်2ဘောင်အပောင်းဖြစ်ရတဲ့လက္ခဏာ2ရင်ဘောင်2ရဲ့လက္ခဏာရေအဲဆိုတော့ဒီမှာအနှုတ်နှုတ်ဆိုတော့အနှုတ်မှာ20နည်းနည်းလာပေါင်းလိုက်တော့340 တော့အဲ့ဆိုရင်အမြောင်နဲ့နှုတ်နဲ့ထည့်နေပြီဆိုရင်ဝိုင်ကွင်းလေးဆက်ပေး။အဲ့ဒါသူတို့နှောက်ဖို့ပါလုပ်ပေး။မြန်အောင်ဆိုတော့နှဲ3လ6နှဲ4လ8နှဲ3လ6အမြောင်ပါဆိုရင်မတွင်အနှုတ်ထပ်တယ်မလို့အနှုတ်686။ Okay. ရမယ်နော်။ Next one အဲ့ဆိုရင်ဒီမှာနောက်ထပ်တစ်ပုဒ်က112 * 4 + 3 * -4 ဒီမှာ4တွေ့မယ်စင်မတို့လက္ခဏာမတူဖြစ်နေ။အဲ့ကြလို့ရှိရင်တစ်ချက်လေးတည်ထားမယ်။ရတယ်နော်။လက္ခဏာတရဲလေးထုတ်တာ။အိဗေကဒီလိုဖြစ်သွားမှာ။130နှစ်အမြောင်လေးရဲ့ ဒီတော့ကညီမတို့ကသုံးအမြောင်လေးအမြောင်အနှုတ်တည်းဆိုတော့အဲဒီပဲလေးထုတ်လိုက်တာဒါလေးကလေးတက်လေးလေးအနှုတ်လက္ခဏာကိုဖޭချင်တာနောက်ရောက်ရင်ကြော်တော့မှာဒါပထမဆုံးပုံလုံးလုပ်ပြတာဒါဆိုတွဲမယ်ပုံစံက132အမြောင်လေးအဲ့ဒါရေးဒီမှာလေးပုံထောက်มาဆိုတော့လေးအမြောင်ဒီမှာသ ुर ုနှခုကအနှုတ်သုံးဆိုတဲ့အဲဒီပဲဒါဆိုညီမတို့ခုနကတည်းကပုံစံရသွားပြီဘာဟုတ်ပုံထောက်ကမှလဲလေးပုံထောက်ပြီးရော132နဲ့နှုတ်သုံးလေးကိုလာရှင်းရမယ်ဟာမြန်နော်အဲဒါဆိုကျန်တဲ့ပုံစံလေးကိုကုတ်တက်ပေးမယ်ဒီရုပ်လေးပဲအကုန်ပြီးစီးထွက်လိုက်မယ် ญาณเนาะอ้าวสรุปแล้วเนี่ยหาก็65บုံเท่า65บုံเท่าไหร่တော့611แน่แล้วก็เจนเนี่ยหาก็ -3 อ้าวลักษณะอ่ะไม่ดูไม่ดูลักษณะไม่ดูเอง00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  093444436အပောင်းကက <Yeah. S 1> ြည့ estar, ်ရောအပောင်းလက္ခဏာပဲပေါ့ sorry အပောင်းမြတ်သွားဆိုလက္ခဏာတွေရင်တွေ့ရတဲ့လက္ခဏာကြီးရတာမြောင်တယ်အားလုံးတို့ဒီទីရမယ်နော် channel ဟာက try yourself အင်တာလောက်ပေးပါ